ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့မှာရှိတဲ့နောင်ချိုကူတာရုံဝန်ထမ်းလိုင်းကနေလုံခြုံရေးတန်းလျာကိုအမည်မသိလက်နက်ကိုင်အဖွဲ့တစ်ဖွဲ့ကဝင်ရောက်တိုက်ခိုက်မှုဖြစ်ပွားခဲ့ပါတယ်။ဖေဖော်ဝါရီလ23ရက်နေ့မနက်တနာရီခွဲအချိန်ကဖြစ်ပွားခဲ့တာဖြစ်ပြီးနောင်ချိုမြို့ကူတာရုံနဲ့ကတိပင်ဖုံကြီးကျောင်းတောင်ဘက်မှာပစ်ခတ်တန်တွေစက်တိုက်ကြားနေရပြီးလက်နက်ကြီးတန်တွေပောက်ကွဲတန်တွေပါကြားနေရတယ်လို့ဒေသခံတဦးက GBB ကိုပြောပါတယ်။နိုင်ဝယ်နီးပါအပြန်အလှန်တိုက်ခိုက်မှုအတွင်းအရဲသားတို့ထိခိုက်ဒဏ်ရာအနည်းငယ်ရရှိခဲ့ပြီးဗူဒါယုံလိုင်းကမ်းတွေထိခိုက်ပျက်စီးမှုရှိခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကိုတော့ဘယ်အဖွဲ့ကလုပ်ဆောင်တယ်ဆိုတာကို DPP ကအတိအကျအတည်မပြုနိုင်သေးပါဘူး။ရှမ်းပြည်နယ်မြောက်ပိုင်းဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများစွာရှိသလိုပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေလည်းအားကောင်းတဲ့ဒေသတစ်ခုဖြစ်ပါတယ်ရှင်။